အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ဖုန်ကြီးဝစ်ချင်တဲ့အမေရိကန်လူမျိုးတငယ်ချင်းရဲ့ဆန္ဒကိုဖြစ်စီပေးပြီးဗုဒ္ဓဘာသာကိုအမေရိကန်မှာပြန့်ပွားအောင်ကြိုးစားနေတယ်ဆိုတဲ့စမိုင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရုပ်ရှင်ဗီဒီယိုတေုပ်ဆောင်စမိုင်းကတော့မင်းသမီးကြီးဒေါခင်လေးဆိုရဲ့မြေအဖြစ်နဲ့အမှုပညာလောကတွေကိုဝင်ရောက်လာပြီးအောင်မြင်မှုတွေရရှိခဲ့တာပဲဖြစ်ပါတယ်။စမိုင်းဟာအခုဆိုရင်နိုင်ငံရေးပြဿနာတွေကြောင့်အမေရိကန်နိုင်ငံကိုမိသားစုနဲ့အတူတူရွှေ့ပြောင်းနေထိုင်နေတာပဲဖြစ်ပါတယ်။ဒီကနေ့မှာတော့စမိုင်းကဖုန်ကြီးဝစ်ချင်တဲ့အမေရိကန်နိုင်ငံသားတငယ်ချင်းရဲ့ဆန္ဒကိုဖြည့်ဆည်းပေးခဲ့ကြောင်းအခုလိုပဲမျှဝေလာခဲ့ပါတယ်။စမိုင်းကအမေရိကန်တငယ်ချင်းကဖုန်ကြီးဝစ်ချင်တဲ့ဆိုလို့ဘာအစီအစဉ်မှမရှိပဲချက်ချင်းကြီးစီစဉ်ပေးလိုက်ရတယ်။ဗုဒ္ဓဘာသာဆိုတာကိုသူ့ဟာသူတည်တည်ကြကြလေးလိုက်ရင်သူ့အလိုလိုသင်ခန်းစီကျင်တယ်ဆိုပြီးပြောနေပေမယ့်ခုချက်ချင်းကြီးဝတ်မယ်ဆိုတော့အသေးအတန်မရှိရှိတာနဲ့တန်စီဘေးအမေရိကန်နိုင်ငံမှာဗုဒ္ဓဘာသာကိုပြန်ပေါ်အောင်တရိုင်သမျှစူးစမ်းဆောင်ရွက်မယ်ဆိုပြီးသူမရဲ့ဖေဖော်ဆာမင်းနာမှာရေးသားဖော်ပြလာတာပဲဖြစ်ပါတယ်။စမိုင်းကတော့အရင်ကတည်းကဘာသာရေးနဲ့ကုသိုလ်ရေးကိုအထူးလိုက်စားသူဖြစ်ပြီးမြမပြီမှာရှိစဉ်ကတည်းကသူမကိုယ်တိုင်ငွေကုန်ကြေးကြခံပြီးအတိတ်တန်ဖျားပူတွေလည်းပို့ပေးခဲ့တာပဲဖြစ်ပါတယ်။အခုအမေရိကန်နိုင်ငံမှာလည်းစမိုင်းကဗုဒ္ဓဘာသာကိုပြန်ပေါ်အောင်တရိုင်သမျှစူးစမ်းဆောင်ရွက်သွားမယ်လို့သိရပါတယ်။